ေးဇူးတော်ရှင်အက္ခမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော်တွင်15ရက်2လ60တခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတဏ္ဍထက်ဒိဋ္ဌိကပို၍ကြောက်เสียကောင်းပုံတရားတော်ဒီတော့ကမှတ်ထားတာပေါ့တဏ္ဍာရေတောကဝတိမကဥစ္စာမောမတော်ငုံသေးတော့ဘူးအကုန်ဒိဋ္ဌိအကုန်ပေါ်ရတယ်ဆိုတော့ကိုယ်ကသင်္ခါကြည့်ပါလားဒိဋ္ဌိကအပေါ်လေးကအငြင်းကမချတယ်တဏ္ဍာရအပေါ်မချတယ်တဏ္ဍာရရှိတယ်ဒိဋ္ဌိကအပေါ်မချတယ်ဒိဋ္ဌိကမရှိအောင်ဖြစ်ပြီးဒီကာလနေတော့သဘောကတိမရရဲဆိုဒိဋ္ဌိနဲ့ဝိရိယစ္ဆာတော့တော်ရတယ်တဏှာလေးဝင်းတစ်ပိုင်းသုံးပိုင်းကြံနေတယ်ဆိုတော့ဘာမှကိစ္စမရှိတဲ့အတွက်အဓိပ္ပာယ်ရှင်းသွားတော့ဒါကြောင့်အားလုံးကဓမ္မရဒိဋ္ဌိနဲ့တဏှာပေါ်ကြောက်เสียတမ်းတယ်ဒိဋ္ဌိကြောက်เสียတမ်းတယ်လို့မှတ်ကြစမ်းပါနော်ဒိဋ္ဌိမှတ်ကမှတဏှာကလိုက်လာဒါကြောင့်ဒီလိုမှတ်ကြတော့ဆရာကြီးများကဒိဋ္ဌိကံမဝံတာတိတဏှာသောတိနဝုံရှေတဏှာသောတိနဝုံရှံဓမ္မတိဒုက္ခတောင်းဟုစရိဆိုပြီးဒီကလာဒိဋ္ဌိကနာဖို့နဲ့ဖော့ပြီးဆုမခြင်းတဏှာရိရေကပြောတော့တာပဲဆိုတော့ဒိဋ္ဌိကရှင်ဓမ္မသုတ္တမနဲ့ဒုရေတ္တဝါကိုတဏှာကပြောတဲ့ရေနဲ့တူတယ်ဆိုတော့ရှင်တုတ်ကပြောလို့ရှိရင်ဖြင့်ဗံကံကိုညာတော့လေအဘိဓမ္မာဖြစ်တတ်ပါပဲ။ရှင်တုတ်ပြီးဒီကာလတရားဓမ္မရေရေမျိုးကြည့်ပါ။တန်ခမ်းဖောင်းလို့တွေ့ညာတယ်လေရှင်တုတ်ထားတဲ့ကြောင့်အဘိဓမ္မာဖြစ်ပြီဘူးလား။အဲ့ဒါကြောင့်ဒုတိယရှင်တုတ်ဓမ္မကနာရဲ့ဉာဏ်ဓမ္မဆိုတော့ဒိဋ္ဌိနဲ့တဏှာဘောဟာကြောက်เสียကောင်းတယ်ဆိုတော့ပေါ်ကြ။ဘောဟာကြောက်เสียကောင်းပါလေ။ဒိဋ္ဌိကံကြောက်เสียကောင်းတယ်ဆိုတော့ရှင်းကြ။ဒိဋ္ဌိကရာရှားမဟုကမ္မနာဘာကိုငါကိုငါကငါအနာဥစ္စာတွေရှင်ရှင်ဒိဋ္ဌိကရာနေတဲ့ဥစ္စာဒါဒိဋ္ဌိပါပဲဒါကြောင့်တရားဓမ္မတွေကိုပရိစ္ဆေသမုပ္ပါဒ်ကိုအာရုံရှင်ကြီးသိနေတဲ့အဓိပ္ပာယ်ကတရားဓမ္မတွေဒိဋ္ဌိဖြုတ်နေတာလို့မှတ်သတ်မယ်နော်ဒါဖြုတ်နေတာပါလေဒိဋ္ဌိရှင်ကတော့လက်တယ်ဆိုတာဒိဋ္ဌိဆရာကြောင့်မှတ်ပါဘုက္ကမံဒိဋ္ဌိပြောရင်ဒေလက်တယ်ဆိုတော့ခန္ဓာနဲ့ကျေနပ်ပလား။ဘာလို့လဲဒါဖြင့်ဘယ်ရမလဲဒိဋ္ဌိကခန္ဓာဖြစ်စဉ်မသိလို့ခန္ဓာဝိညာဉ်ကသတ္တဆိုင်မှာတကယ်အဝိညာဉ်ဆိုတဲ့အတိုင်းခန္ဓာဖြစ်စဉ်မသိလို့ဒိဋ္ဌိလာတာပါ။ဘာမသိလို့ဒိဋ္ဌိလာတာလဲ။ဒီစိတ်ကခန္ဓာရင်းရခုဖြစ်စဉ်ကြီးကိုမသိတဲ့အတွက်ဘယ်ရမလဲဒါဒိဋ္ဌိလာတာကြောင့်ဖြစ်ပါတယ်ဆိုတော့ဘုန်းကြီးကနေတိုင်းဘဝမှာဖြစ်စဉ်ကိုရှင်းပြနေတဲ့အတွက်ဒိဋ္ဌိကကြွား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 တယ်လို့ဥပမာမှတ်ရလိမ့်မယ်။သဘောပါကြ။ဘာလို့လဲဆိုရင်တမိငန်းငန်းငန်းလိုက်ရှင်းပြတာဒီလိုကဘဝမှာမကြံတော့ပါဘူးဆိုတာမှတ်ရမယ်။အပန်းလေးတစ်ခုကြွားတယ်ဆိုရင်ကြွားလို့ခြင်းမပေါ်ဘူး။အဲ့ဒါကြောက်တယ်။ဘာကံကဝိဇ္ဇာသတ္တေကဝိဇ္ဇီသတ္တဝိညာဏမှာဆိုတဲ့အကြံအပန်းနဲ့နားနဲ့ကြိုက်ဆိုင်ပြီးဆိုတော့ရှင်ကြွားလို့ခြင်းပေါ်လာ။ကြောက်ရတဲ့ဓမ္မတွေကတွေ့ကျင်တယ်ဆိုတာမလားဘူးအကံမကြောက်ရတာမတွေ့ရတာပါဘူးဆိုတော့ပါသေးအခုကအကံကြောက်ပြီးပါပြည့်ကျင်ရပါလေတွေ့ကျင်တယ်ဆိုတော့ဖတ်ကြလို့ဖတ်လို့ကြပါနော်တွေ့ရင်ကျင်တော့တရားကိုင်းချင်းဖြစ်ကျင်တယ်သရသမီးပြောကျင်လို့ကလားလို့မေးရင်နော်ကိုင်းချင်းဖြစ်ကျင်တယ်သရသမီးပြောကျင်လို့တော့ဆိုရင်ကျင်းမြန်လာရှင်ဉာဏ်တော်ကြီးဝေနာပါဘူးတဘောကြောင့်တောင်းခါကြပြေဆရာဝေနာလို့မှတ်လိုက်တာပေါ့ဝေနာလာပြီဆုံးမပြန်ဘာရမလို့ဒီပုဂ္ဂိုလ်ကတင်းတင်းဆင်ပြောရတဲ့ခါကြလို့ရှင်မိစ္ဆာတော်တော့ရှင်လုံးကြီးကမလာဘူးဒါကြောင့်ဝေနာပြေဆရာဆရာဘာရမတော့ငါခွင့်ကြီးကတန်ခါရှင်ပြောတာကခန္ဓာဖြစ်စဉ်ကခန္ဓာဖြစ်စဉ်တော့ဒီကောင်စစ်တို့သိစားမှတ်ပါနော်ဒါဖြစ်စဉ်နဲ့အဲ့ဒီခန္ဓာဖြစ်ခြင်းကြီးဖြစ်နေတာကိုတရားဓမ္မတွေအောင်တစ်ခုပြီးမှတစ်ခုဖြစ်တယ်တစ်ခုပြီးမှတစ်ခုဖြစ်တယ်မိမိခန္ဓာကြီးပြောင်းလဲနေပါလားဆိုတာကိုမသိတဲ့သဘောနဲ့ဖြစ်နေတဲ့အတွက်ဒီခန္ဓာတွေမသိတဲ့အတွက်ဒိဋ္ဌိဖြစ်တာပါခန္ဓာတွေမသိတဲ့အတွက်ဒိဋ္ဌိဖြစ်တဲ့သဘောတော့ကြာဒါကြောင့်ကြားတယ်ကြားသိတယ်ဗျာဒိဋ္ဌိဖြစ်တယ်ဥစ္စာငယ်ဆိုတော့အတ္တပေါ်ဒိဋ္ဌိဖြစ်တယ်
And the other thing is, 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 the ကိုယ်ကမှန်ဆိုတော့ဒါရောမှာကဘုရားကမှန်ဖြစ်တာလားကိုယ်ကမှန်ဖြစ်တယ်ကိုယ်ကမှန်ဖြစ်တာကြီးကိုဒါရောမှာကြီးကဒီလိုအစဉ်တိုင်းတိတိကြွားရခါကြတော့ပုဂ္ဂိုလ်တ္တဝါဆိုတဲ့ငါတို့ရောရောကြောင်းမှာပုဂ္ဂိုလ်တ္တဝါဆိုတဲ့ဒိဋ္ဌိသင်္မာမှုကြီးဟာတတ်နေရဲ့လားဒါညာနဲ့ဒေသရှင်တဲ့နော်ဒီရှင်တဲ့ဒီလိုရှင်တဲ့ဟောကြားရတဲ့ဒီရှင်တဲ့ ဟုတ်လားမကြောက်ပါနဲ့လို့ဆွေးနွမ်းပါလိမလာဘူးလားမင်းကြီးကကြောက်ရတာကာယကံဝိညာဉ်နဲ့အနုစာသဘောဝိဇိကံနဲ့အနုစာသဘောတာဆိုလို့ခံပါဦးစသီးကတော့ဝိဇိကံတွေကမသုံးရဘူးအဲ့ဒါခံပါဘူးဆိုတာဒါပဲတခေါက်ကြဒါရုပ်ပရိစ္ဆေသမုပ္ပါဒါလေးငရေဝန်လို့ပြောလို့ရှိရင်ဘယ်လိုဖြေကြပါ့မလဲခန္ဓာပရိစ္ဆေသမုပ္ပါဒါ တတိယဘုရားပရိစ္ဆေသမုပ္ပါခံကြရဘုရားသမုပ္ပါဆိုတာမရှင်းသေးဘူးလားဒါလေးကပါတယ်ကြားကြားကလည်းမဟုတ်ဘူးခင်ဗျသိတယ်သိရင်ဒီကလေးကလည်းအင်းကြားတယ်ဆိုတာကသာသာဝင်တယ်သိရင်လည်းဆိုတာကဖတ်တာနော်ကြားလို့မပြောကြတာကဝေမှာပြောကြတာကရှင်းလာကြတာမကြားတာလည်းမပြောတော့အင်းရုပ် ဘာဖြစ်ကြတာလဲဆိုတော့ဒါကြတော့ပက္ကနာဘုရားဖြစ်သေးဘူး။ဒီကံရှင်းမလား။ဘုရားရှိတော့။ဒါကဘာလို့ကံမှာဖြစ်တာမဟုတ်တယ်လား။ဘုရားရံပြောတယ်ငါဆိုရင်လေ။ဒါကဘာလို့ဖြစ်နေကြိုက်ကြလား။အဲ့ဒါကကျောင်းကကျောင်းနေကြတယ်တဲ့ဘုရားရံမှာတွေကလည်းနှလုံးကိုမကွင်းမိဘူး။ဟောတာဒါတခုဆိုပြီးမှဒါတခုဖြစ်တယ်။ ဝိသုဒ္ဓကအတ္တစေတ္တဖတ်တဲ့စေတ္တကပါဘယ်မှာဆုတ်ပြီးတော့မှာဓမ္မဆုတ်ပြီးတော့မှာဘုရားကဆုတ်ပြီးတော့မှာကံကံဆက်လာတယ်ကာယကံဝိကံဆက်လာတယ်သဘောကျလားအဲ့ဒါကဘာလို့ကံကံကဒီတော့တခါငြိမ်းရင်ဒီကြောက်ပါတခါကြောက်ရင်ကံကြောက်တယ်တခါလေးအငြင်းလေးရှိတော့ရင်တခါလေးခဏခါလေးရင် တခါလေးခေါ်လေးကလေးသိနေစီလေးရလိုက်ကြရင်ကံကြောင့်ကြွားလေဆိုတော့ခမားတို့ဒီကံတွေကသင်္ချာသင်္ချာရှိတာသံသာဥပါဒံကံဒီကံတွေကဘုန်းကြီးတို့ကမနမဖြတ်မသေးတော့ဘူးဆိုဒီကံမှတွေအပေကတက်စရာကိုမရှိတော့ဘူးဒီကံကဓမ္မဥပါဒံကံဆိုတော့ဓမ္မဥပါဒံဖြစ်စေတယ်ဥပါဒံကကံကိုဖြစ်စေတယ်ဆိုတော့အဲဒါမှဖြစ်စေတာလားဆိုတာကံကိုဖြစ်စေတာလား ဆိုးရကံကိုဖြစ်စေတာလေဒါကမှရေရေကြည့်တော့မှာဩဒီကံကမှာဆရာဘုန်းကြီးကဖြစ်စေဒီကလုံးမာတဲ့ပုဂ္ဂိုလ်ကဖြစ်စေငါဆရာကလည်းနင်းသားတယ်ဖြစ်စေဒီကံကမကြက်တော့ဘူးဆိုရင်တနေ့ဖြစ်လိုက်တဲ့ကံအပေါ်ကတက်ဆက်မရှိပါဘူးသဘောကျတနေ့ဖြစ်တဲ့ကံဟာဥပါဒ်ကျင်းတ်တယ်လားငါကံကွာကြီးလို့ပြောလို့ရမှာလူသိတယ် ဘုရားရှင်ကံရောက်ပြီကြားတယ်ဆိုရင်နောက်ဆုံးဆုံးကံရောက်ပြီဥပက္ခနာကံကံမှောက်ပြီကံရောက်ပြီဥပက္ခနာကံကံဆက်ဘာဒေကံမှာဘာဒေကံမှာဥပက္ခနာကံဥပက္ခနာကံကံဆက်ဟုတ်လားကံရောက်ပြီဆိုတာကဒီကံကမေဖြတ်လိုက်တာပဲသဘောကျအဲ့ဒီလိုပြောလိုက်တဲ့အခါကျတော့ဒီကံကရောဥပက္ခနာကံက ဖြတ်လိုက်တဲ့ခါကျတော့ဥပမာဒီကံတွေကဖြစ်တော့ကိုသင်္ကလေးချုပ်ပြနေတယ်။ဒါကြောင့်ကျွတ်တို့ကိုယ်မတရားကျွတ်တို့ကိုချမ်းသာပေးမဲ့တရားကျွတ်တို့မိုက်ကျွတ်တွေကိုရှင်းပေးမဲ့တရားကံပြတရားကိုအားကိုရတော့မယ်။ဘုရားရှိခိုးပါဦး။အဲဒါကံပြတရားဆိုတာကဥပ္ပံပြဆိုတာကဒါကတော့ဥပက္ခနာရှိတဲ့ခါကျတော့ဘယ်ကောင်းမှကံဒီ ဘယ်မှာဆက်သွားလို့ဆိုတော့ဆရာသားတွေကဥပ္ပါမုတ်တဲ့ဆိုတော့အဲကံနေရလွတ်သွားဘူးလားအဲ့ဒါဥပက္ခနာမဲ့တယ်လို့ပြောမဲ့တို့ကြောက်ပြတ်သွားတာဆိုရင်လည်းလွဲတာအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေ
ကျွန်တော်လူမျိုးလူရှားနေတာအတော်ကြာတော့ဘာမှအားကိုးရတာမလုပ်လို့နေရခါကြတော့ကံပြတ်ကိုအားကိုးရမယ်။ကံပြတ်ဆိုတာဘာဝင်။ဘုရားကနာရှိတယ်မယ်လောကကြီးအောင်မယ်ရှင်းတယ်ကံပြတ်ဆိုတာဘာဝင်။ဘုရားကနာရှိတယ်မယ်ကတော့ထိုက်ကြံတော့ဖြတ်ပါလေ။ဘုရားမျိုးလူကြီးကြီးဆိုတော့လောကကြီးအောင်မယ်ကတော့အော်ဒေလိကကြာမကံကိုတဏ္ဍာမကံနေဆက်ဆိုင်တာလေ။အဲ့ဒါဝါရမကိုခမရကဒီတနေ့တနေ့မှာကြားရဲတွေ့ခြင်းတွေပြုံးခြင်းချွင်းခြင်းတွေခင်းတယ်ဆွဲလန်းတယ်အထုတ်တယ်အထုတ်တယ်ဆိုတာကံရောဗျာအဲ့ဒါတွေကအကျဉ်းကောင်းတော့မရကြနိုင်လို့ရှိရင်ဖြင့်ကံကံပြဥပဒနာလို့လည်းမလုပ်တော့ပါဘူးဆိုလို့ရှိရင်ဖြင့်ကံမဘောအပြည့်စရာဓာတိမလားဘူးသဘောကြဒီလဲဆိုတော့ဥဒနာဥပါဒါကအုပ်ချုပ်တဲ့ကံကလုပ်တဲ့ဇာတိဆိုတော့ဒါကတော့အဘယ်ဇာတိလဲဖြစ်နိုင်တာပဲမဖြစ်နိုင်ဘူးသုတိဇာတိရောဒုက္ခဘာလို့ဖြစ်ဖြစ်ဇာတိတော့ဖြစ်ရမယ်ဆိုတာမသေးပါဘူးလားဇာတိဘာသစ္စာလဲဒါကတော့ကံကြောင့်ရှိရင်ဘာသစ္စာလားဒုက္ခသစ္စာလာမယ်ဆိုတော့သိကြရပါအဲ့ဒါဓမ္မကိုခဏလုံးပါဘူးရဘင်းရတော့ကောင်းဆောင်ပြီးပြောနေတော့အခုရမယ်ဖြစ်နေတာဘာအခုရမှန်းမသိဘူးလောက်ကြတဲ့ကံတွေကလည်းပိုပေါက်တယ်သူကတော့လောက်ကြတဲ့ကံတွေကမဟုတ်ပါဘူးမဟုတ်ပါဘူးကနေသေးတယ်တနေ့တနေ့မျိုးလုံးတော့ကံမန်းကြောက်တော့မေးရင်မနေ့ဖြစ်ကြနားတော့ကံမန်းကြောက်နှာခေါင်းတော့ကံမန်းကြောက်မနားတော့ကံမန်းကြောက်အဲ့ဒီကံတွေကနားတော့ကံကကနားတော့ကံကြီးမကားဘူးလားဒါကြောင့်ဇာတိကောင်းတနေ့တနေ့ဘာလို့ရပါမလို့မေကျန်လာဇာတိတွေအများကြီးမရဘူးလားဇာတိကဒုစရာရောအူရာဓမ္မတွေဒုက္ခဒုစရာမှာထော်လန်းလို့လန်းကျန်မှန်းကိုမရှိတော့ပါဘူးတပည့်ကြောက်ဒုက္ခဒုစရာမှာကျန်လန်းလို့လန်းတဲ့နေရအဲ့ဒီတော့ဘုရားကအော်ဒါဓမ္မတွေမသိဘူးသိထားတဲ့ကံတွေကနေကြရလားဒီကံကြေဟောဒီကံဖြစ်အောင်လုပ်ပေးမဲ့တရားမှခင်ဗျားတို့အားလုံးမထုတ်တော့ပါဘူးကျိုးလည်းမကျိုးကြတော့ဘူးဆိုလို့ရှိရင်ဖြင့်ခါးသိခံမယ်လို့သာစိတ်ကူးရတော့အတော်လေးကတပတ်ကြအတော်လေးကဟုတ်ခါးသိခံမယ်ဆိုတော့ဖျက်ရရှိပါရဲ့လားတကံကြီးဒီကံတော့ဘယ်လိုမကနာဥပဒနာဒီကံကြီးသိမ့်သိမ့်ထားတယ်လို့မပြောဘူးလားအရင်ပြောခဲ့ပါပြီနော်အဲ့ဒါကံရောဟောမှာဇာတိတစ်ခုဇာတိကရမရမတစ်ခုပြီးတော့မှဒီကနာဥပါဒံကံကနောက်ကလွတ်ပြန်လာပဲလွတ်တဲ့တော့လည်းကလည်းဒကာရမတို့ပြန်တက်ချိန်ပါသေးရဲ့ခံမဖဲရကောမရှိလို့ဖြစ်နေဘူးလားအဲ့ဒါဒကာရမတို့ဘာအာကိုကြမယ်တန်ဖြတ်တဲ့တရားအာကိုကြဒကာရမတို့ဘာအာကိုကြမကောင်းတဲ့ကံတွေလည်းကြားမှာဒုက္ခရောက်စေတဲ့ကံတွေဖြတ်တဲ့တရားပူပြီးခင်ဗျားတို့ကိုးစားရအခါရအစ်စ်လို့ဥပ္ပမောင်ပေးချမှတ်မ်းပါဒုက္ခဒုစရာယူသေးတဲ့ကံတွေဟူပြီးကိုဖြတ်တဲ့စာခင်ဗျားတို့ကမှဝန်းနေသေးဝန်းနေသေးလားမနာတော့ရှင်ဒုစရာဥပ္ပမောင်လို့ပါအားလုံးပြောမှကြတဲ့ကံဓမ္မတွေအခုတို့ကျွေးနေများလန်းတို့ဒီယူတွေကိုမတ်နဲ့ပဲဆောက်ရမယ်လေကိန်းကျန်ဒီတိုင်းနေမယ်ဆိုရင်ခန္ဓာနဲ့ဆက်ခန္ဓာနဲ့ဘယ်ဘယ်ဆက်ရမလဲလို့မေးတော့မှသုံးချက်ကမှလက်ဆက်ရတယ်။မြတ်ဖြစ်ဆက်ရရဝတ်ဖြစ်ဆက်ရရငရောကမှဖြစ်ပြီးဆက်ရရပြိတ္တကမှဖြစ်ပြီးကြတာအဲဒါကမနဲ့မဆက်လို့ရှိရင်ဖြင့်တရားဓမ္မကိုခန္ဓာနဲ့ဆက်မနဲ့ဆက်လို့ရှိရင်ဖြင့်တရားဓမ္မကိုတဲ့ကျွေးရကုန်ပြီ။မကြမ်းမှကျင်းတ်နောက်ကရာဓမ္မလေးနာလောနာရကဲတိစ္ဆာအဲတို့အကုရာဖြစ်ရှားနေတာကြာတော့ဗာမရအကုရာကမရင်းလို့ဥစ္စာရင်လည်းဖြစ်ရှားတော့မှမကောင်းတဲ့ဒုက္ခရောက်စေတဲ့ကံတွေဖြတ်တာဘယ်လိုပါလိမ့်ကြာမဲ့ပြင်းရဒုက္ခရောက်စေတဲ့ကံတွေဖြတ်လိုက်ကြစဉ်းစားကြည့်ပါတရားမလို့စဉ်းစားကြည့်ပါမေဆွေကြီးတော်တော်များများအဘိဓုကံကြီးများငဲကြပါဓမ္မကရာမှာပါပါဦးခင်ဗျာခဲဆိုဘုရားတော်ကြီးကလာဥပဒနာတရားအာဒီအလုခန်းလိုက်တော့လက်ဗုဒ္ဓရာမနဲ့လက်ဗုဒ္ဓရာမဒုက္ခနာဆိုင်သွားတော့တကယ်လုံးလုပ်တဲ့မိုက်တ္တိဟူသည့်အဟောတိကံဖြစ်ရဘုရားမေဒီဟောတိကံဖြစ်အောင်ကယ်ရင်ပြန်လိုက်ပါလိမ့်မလို့မက်ကဆိုကြတယ်နော်
တော့ဘုရားရှင်ကတော့ဥပဒနာမမပါဘဲနဲ့ဘုရားရှင်ကမကဖြစ်ပါဘူးရှင်းကြလားဒါကြောင့်ဝါရဏကတကယ်လို့မဟုတ်သေးဘူးအတော်ရုပ်ကမြင်တဲ့မဟုတ်သေးဘူးသူကမဟုတ်သေးဘူးသားတွေရောချွန်းတွေရောကဲကြမ်းလိုက်တာဘယ်လိုပါလဲအမောလီမာဘာဆိုရယ်လက်ကျောင်းတစ်ထောင်ဖြတ်ပြီးလူကောက်ကြောင်ကြီးကဲကြမ်းလိုက်တာရောတံဖြတ်တယ်ပြေးကြတော့မကြောက်ရဘူးလားအဲ့လိုရေးပြီးတော့မှဩဘလို့ကြည့်ကြတဲ့ကံကြီးတွေကပင်ကုန်နေရကာမတော့မက်ကနိုင်သေးတာပဲငါတို့ကမြင်တယ်ကြားတယ်ကြားလို့တွေ့ကျင်တယ်တွေ့ကျင်ဖြစ်စကားသမီးပြောကျင်တယ်ပြောကျင်တယ်ပြောမိရင်ခင်တယ်ခင်ရင်ပြောရမယ်ပြောရင်အထုတ်တယ်ဆိုတော့ကံကလေးတွေမျှလိုက်တော့ခင်ဗျားတို့ဥပဒနာမဲ့လက်ကုတ်တွေမက်ကဖြတ်နိုင်ပါလားအကြေရမယ်မနေကြပါနဲ့သဘောပါကြအကြေရမယ်လို့ပြောနေဖြစ်နိုင်သေးတဲ့အချိန်တွေရှိသေးတယ်ဒကာမတို့ဘယ်လိုပါလဲအဲဖြစ်နိုင်သေးတဲ့အချိန်တွေရှိတုန်းကိုခင်ဗျားတို့ကအော်ပြေးတင်နေတဲ့ပုဂ္ဂိုလ်ကအခုလိုကြိုးရတဲ့ဒီနေ့မှာဘောရိုက်ဆက်ဘောကကံမြောက်နေတာတွေကခင်ဗျားရှင်နေရလားနောက်ကရောရမရဲ့ဘောရိုက်ဆက်ဘောကကံမြောက်နေတာဒီနေ့ဘယ်လောက်တုန်းဘာသာချက်တော့ကကံမြောက်နေတာလေဘလောက်ပါလိမ့်မယ်မြေကျနေတော့တဏှာဥပါဒံကံတဏှာဥပါဒံကံတဏှာဥပါဒံကံအိုးတနေ့ရင်မြဲလာရင်မဟုတ်ဘူးဒကာရမတို့ဒီကနေ့လေလေလန့်သွားမယ်ကြာလေလန့်သွားလို့မယ်ချင်းကြလားမချင်းနေကံမဘုရားပြုစွာဘာရလဲဘာဖြစ်ပြီသူကဇာတိဒုက္ခကြီးပေးမယ်ဆိုတော့ဘယ်ဇာတိဘာဇာတိဝေဇာတိဝေဇာတိဥက္ကမောဇာတိမျိုးကမလာဘူးလားအဲ့ဒီဇာတိမျိုးကတိတိကျိုးပေးနေမှာဆိုလို့ရှိရင်ဘောမသာရင်တိတိဒီကားလို့ဆိုရင်အေဂျန်တာယာဇာနဲ့နေရာချက်လဲအတွက်မြင်လို့ရတာဒါကြောင့်ဒီဥစ္စာဒီဇာတိတွေကမောင်မောင်ဆိုင်ရင်ခန္ဓာနဲ့ဇာတိခန္ဓာဇာတိဆိုရမယ်မောင်မောင်ဆိုင်ရင်ခန္ဓာဇာတိဆိုရမယ်ဆိုတော့ဂျင်းမှာပါအဲ့လိုဘိန်းတွေရောရမလားရှင်းရမပြောပါဘူးအေးအေးမနေကြပါနဲ့ဦးငါကတော့ဘယ်လိုမှားပါ့လဲခင်ဗျားတို့ကအေးအေးတဲနေကြတယ်သူကအေးကြကြတာမပြောနဲ့ခင်ဗျားကောင်ခင်ဗျားကောင်ရက်ခတ်ဆိုင်ကြတယ်ဆိုတော့ဒီလိုမနေပါနဲ့ဦးရင်းပြီဗျာခင်ဗျားတို့ကပြောရအကြမ်းမ်းနဲ့ခင်ဗျားကောင်သူကအေးကြတာနဲ့ရက်ခတ်ဆိုင်ကြတယ်လို့ဥစ္စာမပြောကြံကြားပြရလားသူကလည်းအေးကြတာကျိုးရတယ်လို့နဲ့အေးရကြတယ်ကျိုးရကံမြောက်နေတာကမဲ့လားအဲ့ဒါအေးချိန်ကတော့ဘာမှဝိရိယမျိုးကိုမနဲ့ဖြတ်ချိန်ကအော်နောက်မနဲ့ဖြတ်ပြီးတဲ့အခါကျမှခင်ဗျားတို့ကြိုက်တယ်ဓမ္မညာရက်ခတ်သွားတာပေါ့ကိစ္စမဖြစ်ပါဘူးဘာကြောက်အခုချိန်ကျအေးချိန်များလို့မနေလိုက်ပါနဲ့ဦးသဘောပါလားအခုချိန်မှာပဲလေဘုညာမြစ်ကြာရက်ကလေးမပြီးအေးရမကောင်းဘူးမဘိရောရိုးတင်ထားရိုးကိုရဆရာဥက္ကမောင်တက်စီမြင်မှုမှာပေါ်ရအေးရအေးရပဲဆွေးယူပြစီပါအေးကောင်းဆိုငါကဆွေးကြတာလို့ဆိုအဲခမားကတော့ဆွေးကမှအေးမျိုးဘူးအေးနေတာကအကောင်းပြန်မှာအေးလို့ဆိုလို့ရအဲ့ဒါကြောင့်ဘုရားဝန်းကတော့အေးခြင်းပါတဲ့ယခုခါမှပြာပြာကလေးလုပ်ချိန်ကဘယ်နဲ့ပြာပြာကလေးလုပ်ဖို့မှဘုရားရမရဲ့အချိန်ကကိုယ့်တက်တိုင်းကြီးကအသေးသေးကလူပြီးပြားအနာဘောအသေးသေးပြီးပြားအနာဘောခေါင်းကြီးကခဏကြားလို့ရှင်းလို့ရအဲ့လိုပြောရမယ်ဒီအသေးသေးကမပြေခင်လေးပြေလို့ရှင်ဇာတိဖြစ်တော့မှာဆိုးလို့တခါကြလားအသေးဇာတိရင်းနေတဲ့ဇာတိကိုဖြစ်မှာဆိုးတဲ့အတွက်ဒီအသေးသေးကဘုရားကနှုတ်လေအသေးသေးကဘုရားကဇာတိရှုပညာနဲ့ဘုရားကထုတ်တယ်တခါကြကဲလောကလောလောရလေရှင်တော့ဘုန်းကြီးဘုန်းကြီးတရားတော်မလို့ကျွန်မမှဆိုးတဲ့အတွက်ဖြည်းဖြည်းလုပ်ကြတာပေါ့ဗျာပြောရပြီဒီလိုဒီလိုပြောရင်တရားမှန်ပါ့ဒီဆိုးရတဲ့ကယနေ့ကနေ့ကမှပုဂ္ဂိုလ်ကြီးပဲအဲ့တော့ဒီကောင်ကဖြည်းဖြည်းလုပ်ကြရင်ပါလို့ဆရာဘုန်းကြီးခါပါသေးသေးဖြည်းဖြည်းမှမှပြောစိတ်မရဘူးရသေးတယ်ခင်ဗျားတို့ကကံတော်ရဲ့မနောဝိစုသာပါအပေကလည်းကံတော်ကြားနေတယ်ဘာလို့လဲဆိုရင်ကံကံကြတော့ဇာတိဆိုတာမလာဘူး။အဲဇာတိလာမှာတော့ခင်ဗျားတို့မကြိုင်အောင်ဆိုရတော့အားလုံးကရောင်းမှာတော့ကျောင်းမလို့ညီမလို့ညီလို့ရတာ။ဒါပြန်ဥစ္စာရင်ဘာအားကိုမလို့။မဟုတ်ဆိုတာလည်းခင်ဗျားတို့ဘာဝိတ္တကဒိဋ္ဌာလို့
မဲ့ဆိုတာဗာဒိဋ္ဌိပါလေ။ဒါဝိဒ္ဓဗာဒိဋ္ဌိဆိုတော့ဘွားမှဖြစ်မှာ။ဘယ်လိုပါလဲ။ဘွားမှဖြစ်မှာဒီကကမောရကသာဝတိကဘွားပစ္စည်းကဘွားအောင်လုပ်နေတယ်ညံဘွားမှဘွားပဲ။ဝိနည်းကလား။အဲ့ဒါဘာဘာဘွားလား။ညံဘွားမှဆိုတော့ငါတို့နဲ့သိကြလား။ဒါကြောင့်ကျောင်းရဟန္တာတို့ဘာလို့ကြတာဒိဋ္ဌိဆိုတာကလည်းခင်ရှင်းပြီဒီကလားယနေ့နှလုံးနဲ့သူလူပြောပါအောင်နဲ့ဥက္ကံကဒေရှားမှတ်စမ်းပါနော်။လောကီမြတ်ကတာချင်းအချိန်များစွာကြွားတယ်နော်။လောကီကတာမြတ်ကြတဲ့ဒီချိန်နဲ့ပြီးပါ။လောကီမြတ်ကြတဲ့လောကီကတာမြတ်ကြတဲ့ဘာလို့လောကီမြတ်ကြွားတာဘာလို့ဘုရားမြတ်ကြတဲ့ဒီချိန်နဲ့ပြီးပါတဲ့ဒီချိန်နဲ့ကံကြီးကုန်ပြအတော်ရဆယ်တဲ့ကံကြီးကုန်ပြပြတ်သွားတယ်ဆိုတော့သိကြလား။အဲ့တော့လောကီမြတ်ကလေးကကွာပေးပါဆိုတာမဲ့ဘာဝိကကကိစ္စဆိုတာလောကီမဲ့ဆိုတာလားလောကုတ္တရာမဲ့ဆိုတာလားလောကီမဲ့ဆိုရှင်းရလားလောကုတ္တရာမဲ့ကြတာဒီကိန်းကြီးနတ်ကကြီးကျင်းနေတော့လာရလားအဲမဲ့ကပညာတကိန်းမသာဆိုတဲ့အတိုင်းမဲ့ကပညာရောတကိန်းတကိန်းမသာပြတ်ကုန်တဲ့ကျင်းကိုပါလာရဲ့တော့ဒီကျင်းကျဲဖြစ်တာပါလားလို့ဆိုတာသိကြလားဒါကြောင့်ဘယ်မဲ့ဘွားပါလဲလောကီမတ်တော်ဖြင့်ဒီလိုရှိတဲ့မတ်ကိုတော့ချက်ချက်ပွားမိညာမင်းမတ်ကလည်းဒီကိန်းတော်ကိုပြီးတာလည်းနောက်လည်းဘယ်တော့မှမလာတော့လာသေးရဲ့လားအဲ့တော့ဘွားရမမတ်ကိုဘွားဘွားရမမတ်ကိုဘွားလို့ရှိရင်ဖြင့်ချက်ချက်တဲ့မတ်ပေါ်လိမ့်မယ်ရှင်းလားဘွားရတဲ့မတ်ကိုဘွားချက်ချက်တဲ့မတ်ကိုခင်ဗျားတို့ကတန်းတာရတယ်လားသူစဉ်တိုင်းပေါ်လာတာအဲ့ဒါကြောင့်ဘုရားရမရောအရှင်သောတော်မဥစ္စာကိုတောင်းယူနေလို့ရှိရင်ဖြင့်ခက်ကြမှာဆိုတဲ့အတွက်ခင်ဗျားတို့ဘွားကယူရင်လက်ကုတ်ပြာမဲ့ပေါ်မယ်။တောင်းယူလို့ရှိရင်မပေါ်ကုမပေါ်ဘူးသိချင်ရပါမလား။ရောက်ပြီမဲ့ရှိရဘွားကများကလက်ကုတ်ပြာမဲ့ပေါ်တာကိုမှခံရမပွားနိုင်နဲ့မပေါ်နိုင်လို့ဆိုတာသိကြရ။အဲ့ဒါကိုရှင်းရှင်းလင်းလင်းလို့ဒါဝိကံမိကံမဲ့တဲ့ကမှာလည်းသိချာပါပါတယ်ဘုရားရမတို့လက်ကုတ်မဲ့ဆိုတာဘွားရမယ်လောကုတ္တရာမကတဲ့ဒီချိန်လေးဆိုတော့ဆရာလည်းသိညလာတယ်မိဘမကမကလည်းဒီတိုင်းလာတာပါပဲအဲဒီကမှရှင်းမလားရှင်းပါပြီ။ဒါဘွားမိကြတာကရဟန္တာကိုအဲ့ဒါဘွားတော်ဆိုလို့ရှိရင်လည်းဝရမလုံးပတ်တယ်ဆိုတော့ဆရာလည်းပူရင်းနဲ့ပွင့်တယ်လို့မဖြစ်သေးဘူး။မိထွက်လာပတ်ပါ။ဘယ်နဲ့ပတ်ခိုင်းလဲ။မိထွက်လာပတ်လိုက်တဲ့အခါကျတော့မိထွက်ပူရုံပေါ်နေလို့ရှိရင်ဖြင့်မိလိုရှိတဲ့ပုဂ္ဂိုလ်ပူရုံမျိုးရင်းလေးပေါ်နေလို့ရှိရင်ဖြင့်မတော်နိုင်ရေပွကျုံမနှက်တော့ဘာကြတော့မိမမရပဲရောက်ကြရတယ်မိလိုရှိတဲ့ပုဂ္ဂိုလ်မိထွက်အောင်ပေါ်နေဆိုလို့ရှိရင်ဖြင့်မိရမလားမရဘူးဒီမှာလည်းဝိပဿနာမဲ့ကိုသိကြကိုခေခိုင်လာရှိပါတယ်မိထွက်ပြန်တဲ့သူရဲ့လက်ကုတ်ပြာမပေါ်ရမပေါ်ရင်မပေါ်ရှိကြတော့ပေါ်ဖို့လမ်းကိုရှိသေးရလားဒါကြောင့်ဝိညာဉ်ပညာကမိစ္ဆာပွဲရင်ဘာကတ္တသမထနာသာသာဆိုတဲ့အတိုင်းတရားဓမ္မကိုမိစ္ဆာမှာပွဲလို့ရှိရင်ဖြင့်မိစ္ဆာမှာပဲဆိုတော့ဒါဖြင့်မိစ္ဆာကမိစ္ဆာကဆိုတော့မတ်ကပုတ်ဖို့လိုသေးလားဒီမိသုံးချဖို့ပဲလိုတော့ကလားဒါကြောင့်ဘုရားဘုရားဟုတ်တယ်ဖြင့်မိစ္ဆာကဘောရလိမ့်မယ်ဆိုတဲ့ဒိဋ္ဌိအားဖြင့်ရှင်းလို့ပေါ့ဗျာမရှင်းရဘူးလားအဲ့ဒါကြောင့်ဥပါဒနာဆိုတာတရားဓမ္မကိုခန္ဓာအောင်လုပ်တဲ့တရားခန္ဓာအောင်လုပ်ပြီးမှမက်ကဖြတ်တာကိုရလက်ကိုမှပြောကြပါစို့ဆိုတဲ့တရားဓမ္မတို့ဟောဥပရိပန္နာကပန္နာဝပါဠိတော်များကြတာပန္နာဝတရားများကြတယ်ဒီလိုလားတရားဓမ္မတို့ဝိပဿနာမက်ကလေလုံးနဲ့လေကွန်းကိုအမှိုက်ကိုစုပြီးပုံထားတာနဲ့တူတယ်ဝိပဿနာမက်ကရှင်းမလားအမှိုက်ကိုကားလိုက်ပါမယ်သူသူဒီပုံသားရတယ်ရေဥပက္ခဏဘက်ကဟောစုတွေရစုတွေမိုက်တွေစုပုံသားရတယ်တူတယ်ဥက္ကမလေးလက်ကိုယ်ကမှာသောတာပတိမြတ်ကတော့မဆန်းတဲ့မိရှုပ်လိုက်တာနဲ့တူတယ်ဒါကြောင့်ပုံသားရတယ်မိရှုပ်တာနဲ့ဘယ်လိုကြာပါ့မလဲအဲ့ဒါပုံတော့ပုံတော့ရရှုပ်တဲ့အခါတခါရောပြီးမှာဘူးဗျအဲ့ဒါကြောင့်ဘယ်ရမှာလဲဥပက္ခဏမလို့ခေါင်းနဲ့မဲရလိမ့်မယ်ဆိုတော့ဆိုတော့ပုံတော့ပုံတော့နဲ့မိရှုပ်ရလိမ့်မယ်ဆိုတာဥစ္စာရင်ယုံမလားအဲ့ဒါရှိရမလားဒါကဘာလို့ကြာမရှိပုံနာရဘာနဲ့တူရောအဲဒီကတော့သူ့ပုံနေတာကဥက္ကမဘာနဲ့တူရောမိရလိုက်တာကလောကီကြာတော့ဘာမှမနေမတူလားဗျာအဲ့ဒါက
ဥပဒနာကိုဘာရိကကကိစ္စနဲ့ဘဝတိကကလည်းမကိစ္စနဲ့ကိလေသာမိစုပြပါဆိုတော့ဒါကမှဝိကိလေသာထုတ်တော့သိမ့်ထားတဲ့ကံကိုသိမ့်ထားတဲ့ကိလေသာထုတ်ဖို့ဒါကမှလေဒီကံကသူသိမ့်ထားတဲ့လူကကျေတော့ဒီကံကသေးတဲ့ဘက်ပါတော့ဝိကိလေသာကျေတော့ဒီကံကလည်းအဲမကိုကမင်းပြောတာလည်းပါပဲကာမကမန်ကြီးဆိုတော့ကိလေသာကကံကိုသိမ့်ထားတယ်ကာကိလေသာကျေတော့ကံကြံရဲမလားအဲ့ဒီကဓမ္မကိုကိလေသာတရားကိလေသာရဲ့စုပုံရအောင်ဘယ်မဲ့ပြောမလဲ။ဓမ္မကိလေသာကိုမိွှေတာကဘယ်မဲ့ကလဲ။ဘယ်မိွှေတဲ့ကံပါမကားဘူးလား။သိရလား။ဒါအမှန်တန်ကြားရခဲ့တဲ့စကားကြားရခဲ့တဲ့တရားဆိုတာကဓမ္မတွေကိလေသာရဲ့ငံနဲ့မဝေခံနိုင်ပါဘူး။အေးငံရဲ့ဝေခံနိုင်တော့ဟောမလို့ချင်းမဖြစ်တယ်လို့ဘယ်လောက်ပါလဲမလဲဆိုတာယနေ့ပေါ်တော့ပါအမိုက်ရှိရမယ်လို့ပါတိလို့ပါလိမ့်မယ်။ဥပဒနာလည်းမရှိရတဲ့မိရှင်မဆိုမိရှင်ကတော့မရှိမှာမောက်ကြောင်မှာမဟုတ်ပါဘူး။ပြန်ရပါမလား။ဒေနာတို့ရဲ့ဒီနာတို့ရဲ့ဒီလိုချက်တွေလိုက်ပါဆုံးနေကြဒကာရမလည်းမိရှင်ဆန္ဒကုံတော့မောက်ကြောင်မှာမလား။ဥပဒနာလည်းခေခါပြီးဒကာရမကဆိုးရရင်မပြောင်းတော့။အဲ့ဒါဥပဒနာမှမပါဘူးနဲ့လောကုတ္တရာမဲ့အားလုံးကဓမ္မကိုမဖြစ်နိုင်ဘူးဆိုတာမပွားဘူးနဲ့လက်ဝတ်တရားနဲ့မရလို့မှတ်လိုက်ချင်ပါရှင်းရှင်းရဒါဖြင့်ဓမ္မကိုပွားကြပါပွားကြပါဆိုတာတိတ်တန်းမှလာခင်ဗျားတို့ဤကရှုပ်တွေကကိုယ်မှာကြောက်ကြအကျိုးပေးမှဆိုတဲ့အတွက်ဤကရှုပ်တွေအရှိခိုင်းတာလားအဲရှိခိုင်းနေကြတာကတူတူနောက်ကြတော့သူ့ဝိရကာကသူ့ဝိရကာကမိရှို့လိုက်တော့ပြောင်းသွားတာ။ပြောင်းသွားတော့နေရာကြီးလေကောင်းပြန်တော့ဘူးလား။ဥပမာကားဖြစ်သွားတယ်။အဲဒီကြောင့်အမက္ကရာဘုံရခေတံလောကကလောကကလူတွေကအမက္ကရာအမှုရဲ့ဘုံရခေတံကောင်းမှုတွေဆက်ရရလည်းနေဖြစ်သွားပြီဆိုတော့တက္ကရာမျိုးဖြစ်သွားပြီပြောတာ။ဘုရားမလား။ဘာမျိုးဖြစ်သွားလဲ။ဘုရားကောင်းနေဖြစ်သွားတယ်ဆိုတော့ကောင်းမှုတွေဆက်သေးရလည်းမြေဖြစ်သွားပြီကွာ။ကြီးလေအနောက်လည်းရှင်းပြီ၊မြေရလည်းရှုပ်ပြီ၊ဒီမြေကောင်းကမြေမကောင်းကဘာရမတွေလည်းတွေ့လား။အဲ့ဒီတော့သဘောရင်းကုန်လို့ပြရလားဒီရရှိရတော့အနုက္ကံပုံညာခေတ္တလောကတာလောကကလူပိုင်းပုံအနုက္ကံတွင်ရှိတဲ့ပုံညာခေတ္တကောင်းမှုတွေဆက်သေးရလည်းမြေကောင်းဖြစ်သွားပြီသူလည်းကျိုးကိုမလာဘူးလား။အဲ့ဒါကိုဖောက်ကြည့်တာကဘုရားမိရှုပ်ကလည်းပေါ်မှာကျွတ်ရတာဒါနမျိုးစုသီလမျိုးစုဆက်ရလို့ပေါ်ကြတယ်။ဒါဖြင့်ဓမ္မညာဝေကြီးဟောတော့မမျိုးစုကလားဆိုတော့ယာဓမ္မကိုပေါ်ကြတယ်။ဘယ်လိုပေါ်ပါလဲ။ခင်ဗျားတို့ဝိခန္ဓာကိုယ်ကမှာကြည့်ရတာဒီကမှောက်တဲ့ဒီကဥပမာတောထတောထနေရင်းကြကိလေသာမှောက်တဲ့ဒီကအဲ့ဒီဒေါသနေတဲ့ကောင်မှာဖြင့်ခင်ဗျားတို့ဒီမှာဒါနပြုပြီးမျိုးစေလေးဆိုင်ခင်ဗျားတို့ကြည့်ခင်ဗျားတို့မျိုးဆိုင်ပြင်မဲ့လေဒီလိုကလေကောင်းမှဖြစ်တော့ဖြစ်သေးရလားမဖြစ်တော့အလားမောင်ကျိုးပေးနိုင်မှာဒါနကောင်တော့ကဘယ်လေကောင်းဆိုင်နေရလဲလေညံ့ဆိုင်နေရလားဘာဖြစ်လဲတော့ဆိုတော့ဝိပဿနာကမလို့မက်ကမင်းရှိရသေးတယ်ဘာကြောင့်ဝိပဿနာကလည်းကုသိုလ်ကလည်းမရှိရသေးမနယ်ရကုသိုလ်ကြတဲ့ကောင်မင်းမရှိရသေးဆိုတော့ခမားတို့တတ္တကံမတည်သေးကာလပလောအနုတ္တရဘုံညခေတ္တလောကကြရလူပေါင်းတွေစိုက်သေးရလေရံမျိုးကောင်းကုန်ဖြစ်သေးဘူးလေ။ဘာရရလား။ဘာသာရင်ကြောက်ဆိုရွှေတိုင်းကမရှင်းသေးဘူးလား။ရှင်းပါပြီလေရှင်းပါတော့။ဒါကရုပ္ပိဋ္ဌမုပ္ပါဒေဓရမတွေ။ခန္ဓာပိဋ္ဌမုပ္ပါနော်။ဒုတိယဆုံးကရုပ္ပိဋ္ဌကအားလုံးကသိစရာဒီကောင်းကြီးကောင်းတယ်လို့တမီးကြီးနဲ့တမန်ရလာအဲ့ဒါဘာရမကဘာလို့ကြွားဘာလို့လဲပြည့်ဒါစကားကိုမပြောချင်ဘယ်လိုပြောရမလဲတော့ခင်းတာခင်းတာမကားဆိုပြန်တယ်မကားဆိုလားဘာလဲဥပါဒမကားဆိုရင်လည်းခါကြတာကျုပ်ပြီးကျိုးမျိုးကပြေကြတာဝရမကိုပြည့်လို့ငါဆိုတော့အေကံကြီးကငမ်းမလားအဲ့ဒါဒါကလေးဖြစ်ဆုံးလို့ဆိုတော့အာလမောပုဂ္ဂိုလ်လေးဖြစ်ဆုံးမြေလုံးရှိတဲ့ပုဂ္ဂိုလ်ဖြစ်ခဲ့။နာရှိတဲ့ပုဂ္ဂိုလ်၊မကားရှိတဲ့ပုဂ္ဂိုလ်။ဒါကြောင့်ငရဲတဲ့ကံကဒါချုပ်ပြီးကြဖြစ်မှာ။ဒါချုပ်ပြီးရ။ဒါကြောင့်ငါရဲတဲ့ချုပ်ပြီးရ။ဒါကြောင့်ငမခေါ်ကြသေးတဲ့အကြောက်ချုပ်ပြီးကလာအပြုဖြစ်မှာ။အပြုချုပ်ပြီးကလာပြင်းဖြစ်မှာ။ပြင်းဖြစ်မှာပြုပြီးကလာချုပ်မှု
ကျွန်တော်ပြောတယ်ကကျွန်မတို့ကတော့ဆွဲလာမှမလာဘူး။ဆွဲလာလို့ဆိုကြတော့အားထုတ်မှုမလာဘူးလား။အဲ့တော့တတိယမှတစ်ခုချုပ်တစ်ခုဖြစ်တစ်ခုချုပ်တစ်ခုဖြစ်တစ်ခုချုပ်တစ်ခုဖြစ်ဖြစ်ဆိုတော့ဒါတရားဓမ္မတွေဒါတယောက်ပြန်ရံဒါတယောက်ပြန်မှဒုတိယပေါ့။ဒုတိယပြန်မှဒုတိယပေါ့။ဒုတိယပြန်မှဒုတိယပြန်မှအဲ့တော့ခေါ်ရတာဟုတ်ပါမင်္ဂလာရဲ့ချိန်မရအောင်လေလူပေါ်မှာစေရင်းပြီးတော့ဟောဒီငါရသေးပြီမင်္ဂလာရဲ့ချိန်ကြတော့ကံကံရနေတဲ့ချိန်ကကံနဲ့ဝကံစေမနဲ့ဝနေတာကျင့်နေတော့ခင်ဗျားတို့စပြီးကြားတဲ့ပုဂ္ဂိုလ်ဘယ်နှောက်ပြေပြီးကလေးအဲဒီငါရအသေးကိုမြင်လို့အရေးကြီးဘောကြပါဒင်းမြင်လို့အရေးကြီးဘောရောမကနာတဲ့ဒေသဒီလိုရှိဘူးလို့မေးလို့ရှင်မရှိပါဘူးညရင်းမိကလားနောက်ဆုံးမလာပြေရပြီတော့ရင်းမိကလားအမလေးအမရောပုံမသာမောရနဲ့ဘေရန်သွားမစိတ်သက်တမ်းတစ်ခုကဘယ်တော့ပဲရှင်မာတော့အဲ့ဒါကလွဲသေးတယ်မလဲတော့ဘူးနောက်ခင်ဗျားတို့ကဥစ္စာစိတ်ကောင်းတာပဲဘာအတွက်ကခင်ဗျားတို့တာမီမောင်ညမောင်နေရာမှာပြုံးလို့ဘာရပါလေခင်ဗျာကျွန်တော်ကဘယ်နာမည်နဲ့နေရာနဲ့ဥဒရာဥရကမင်းနဲ့ရမှာလားဥရကံပါရံကားတဲ့သမီးတွေကဘာပြောကြမှာကဲမင်းနာကောင်ကအမောင်ကံပိဒကာကဒီပေရံဆရာဝင်ရတဲ့ကျေးဇူးတင်တဲ့အမောင်ကံပိဒကာကကိုကပြုံးနေသေးတယ်မင်းမိုက်ကိစ္စပေါ်လာတာကတော့ကို့မှာကပြုံးနေကိစ္စလာချင်းဥဒရာကဘာပြောတာလဲဘုရားကံမိုးတဲ့ပုဂ္ဂိုလ်ကတော့ပြုံးတဲ့ကိစ္စတပည့်ကရှင်းပါကလားမင်းရဲ့ကိစ္စဟောတော့ခင်ဗျားတို့ကပြင်းတဲ့ကိစ္စဖြစ်တယ်ဆိုတော့တေဆိုးပါဟောတာပါဟောလိုက်တာခင်ဗျားတို့ကတကယ်ကံလုံးကံမဲပါဘူးမိတွေကကြေပြင်းတာခင်ဗျားမသိဘူးဆိုတော့ဘယ်သဘောကျကဘဘောမကျဘူးလားအဲဒါကျင်ဒီကရုံးကတော့ဟောတာကဘာကိစ္စဟောနာနာရပုဂ္ဂိုလ်ပြင်းကိစ္စဖြင့်ဟောတာကမုံကိစ္စနာရပုဂ္ဂိုလ်ကအဲ့ဒါကိုယ့်တက်ကြံကိုကိုမသိတဲ့ပုဂ္ဂိုလ်မှရမ်းကြုံတယ်လို့မှတ်လိုက်စမ်းပါ။ဒါပြန်ပေါ်ကြံဒီကရမရင်းနေရှောင်းပြောပါပြီ။ဘလို့အသက်ရှင်ရုံးဆိုတော့စိတ်တစ်ခုပဲအသက်ရှင်ပါလေ။ဘလို့အသက်ရှင်နေကြလဲ။နောက်ဆုံးမလာရင်ဒီကရမရအသက်ကြံဘလို့ရှိရုံးဆိုတော့ဘယ်နဲ့စိတ်တစ်ခုအသက်သာရှိပါခွာ။နောက်ဆုံးမလာရင်ကောင်းရင်ဒီလိုပုဂ္ဂိုလ်တွေသွားမေးကြည့်စမ်းဘယ်နှကြောင့်သေးပါ့။နောက်ဆုံးမလာလို့သေတဲ့လူကြီးပဲ။ခင်ဗျားတို့ကတော့မသိဘူးကံမကောင်းကြောင့်မသိတော့သိပေါ်ချင်တယ်။ခွာကြလိုက်တယ်ဖြစ်ချင်းမှသိရင်နောက်ဆုံးမလာလို့သေတာ။ရင်းမိကလား။ကံမလာလို့ပါ။အဲ့တော့ခင်ဗျားတို့ကလည်းဆွဲဆွဲကြံလိုက်။ကံမကောင်းကြောင့်မသိလို့နေမဆုံးနေနိုင်သေးတယ်။အမလို့လောကတရားတွေကမျိုးလုံးတွေသိရှုပ်ပါလား။ဘာမမေးနိုင်လို့ငါပြောတာမြေမဆုံးမြေနိုင်လို့ဆိုတော့အတော်ခက်နေတာဟောအလားရှင်ဘောတကားတော့စိတ်ကြေနာအောင်ပြောလို့ဖူးသားရရလဲပြောရရသေးတယ်ဒီလိုကမရောက်ဘူးလားဒါရင်ကတော့မြေမဆုံးမြေနိုင်လို့ပြောတာဘုရားရှင်မောင်ရဲ့ဒီခဏကဘယ်လိုရှင်မထင်တော့နောက်ဆုံးမလာခင်နောက်ဆုံးမလာသေးလို့ရှင်ပြေပါတော့အခုစိတ်ချုပ်ပြီးနောက်ဆုံးမလာရင်ပေးပါလိုက်ဆိုတော့တစိတ်ဆိုတပည့်တွေအသက်ရှင်ပါလေဘုရားလို့ဆိုတော့မှတ်မိရဘူးဘုရားရမတွေတော့တော့ရှင်ပါလိုက်အဲ့ဟာသိတာတော့ဒါကြောင့်ကိုယ်ကိုယ်ကိုမြင်တာကိုမနှဲပေါ်နေရကိုယ်ကိုယ်ကိုမြင်တာမနှဲပေါ်နေဟာလေကြားစိတ်ကလေးဒီနေ့စဟောတော့ကြားစိတ်ကလေးကဘုရားရမတို့ကြားပြီးတော့ဘာဖြစ်သွားထုတ်သွားတော့အဲ့ဒီကြားတဲ့ဥက္ကမံတယောက်ဘာဖြစ်သွားသိသွားတော့ပေးတာတော့ဟုတ်ပြီတဲ့ဥက္ကမရေဝိပဿနာရင်းနဲ့ရှုပါအောင်ဆိုတော့ဥက္ကမကကိုယ်ကိုယ်လေးကိုမကြည့်နိုင်ဘူးလားကြည့်နိုင်တာဝိပဿနာရှုတဲ့စိတ်နဲ့သက်ရှင်နောက်ဆုံးနဲ့သက်ရှင်ရင်းမိလားဘာနဲ့သက်ရှင်ဒါဖြင့်ဒါကသက်ကောင်းရှိဥက္ကမဘယ်နဲ့သက်ကောင်းဒါမရှိတဲ့ပုဂ္ဂိုလ်ကြတာဒီမှာဒီလာပြင်သူ့ဆက်သူကြီးဥက္ကမကြောက်ရွံ့ရှိသွားပြီကလားကြွေးကျင်တဲ့စိတ်ကလေးနဲ့သူဘာလို့ဖြစ်နေအဲဒီမကုတ်ရှင်နေတာတော့ကုတော်ကနေဆုံးတော့တော့ဆုံးစီရင်းမိကလားဝိပဿနာနဲ့ရှင်နေတာကတော့တော့ကောင်းစီခင်ဗျားတို့ဖောက်ပါနဲ့ရှင်နေတာက
သဘောပါလေးချုပ်သွားတဲ့ခါကျတော့ဝေငါလေးနဲ့သိစင်နေတယ်ဆိုတော့ဘယ်နဲ့ဆိုကြလဲဝေငါလေးကဒီကြောင့်ဝေငါလေးချုပ်သွားပြီးတဏှာနဲ့သိစင်နေတော့အဲခင်ဗျားတို့ဇေယောင်းနေတာသိဆိုးရှည်တာမှာတဏှာနဲ့သိစင်နေတာဒီလိုကလားဘာနဲ့သိစင်ဒီကနာသဘောကျဘာဘုန်းကြီးကအာသရတ်တော်လို့ပြောတာလားဖြစ်စဉ်နဲ့အကြိုက်ပြောတာဝါကနာလေးထုတ်သွားတဲ့ခါကျတော့ဘာနဲ့သိရှင်နေလားဘယ်ပါဘယ်နဲ့ဆိုကြသိရှိရှိဥပဒံရင်းမိကလားကနာပြုစွာဥပဒံခလို့ရင်းမိကလားဘယ်နဲ့ဆိုကြအဲကျွန်တော်ကိုယ်ပကန်းချိန်နဲ့သိဆိုးရှိကိုဒကာရမတွေလည်းမခေါ်တတ်သေးဘူးကြကြရရင်ဒနာနဲ့သိရှိပြီးဒီကဥပါရံနဲ့သိရှင်နေတယ်နော်ဥပါရံဒီကကဒကာရမတို့ဥပါရံကလည်းတင့်နေဆိုဥက္ကမဝါဖြစ်သွားတယ်ထုတ်သွားတဲ့ခါကတန်နေနဲ့သိရှင်တပည့်ကြတန်နေနဲ့သိရှင်နေဒီကံကလည်းဥပါရံအထုပ်ပဲကံလေဟဲ့ကဒီကံကကံကုန်းမှမလို့ဆိုမလားကံကုန်းလို့ဆိုမလားအဲဒီကံကကံကုန်းကိုသိရှင်နေပြီမဟုတ်လားဒီကံကကံကုန်းသိရှင်နေရင်းမိကလားအဲ့ဒါကတော့တနေ့ပင်တနေ့နေ့တိုင်းနေ့တိုင်းတပည့်တွေအသက်ရှင်နေတာသက်ကောင်းရှည်လားသက်ဆူးရှည်လားကိုယ့်အကူတွေးသက်ဆူးရှည်ခင်ဗျားတို့ကငယ်ငယ်ကုန်ကြီးလေးမှသက်ဆူးရှည်လို့မှတ်နေတာမဟုတ်ဘူးခင်ဗျားတို့ကသက်ဆူးရှည်ရင်းမိကလားဒီစိတ်တွေဟာရှင်နေတဲ့ကဘယ်ဒီဆိုတဲ့တဏှာနဲ့သက်ရှင်တယ်ဥပါဒနာသက်ရှင်တယ်မကောင်းတဲ့ကံနဲ့သက်ရှင်နေတယ်သက်ကောင်းရှည်လားသက်ဆူးရှည်လားဘယ်ရတနာလို့ကျိုးတော့ခမားနဲ့ထူးရရလားဒီလိုလောလောကခရေကြီးရတယ်ဒီကောင်ကြီးကဟုတ်တဲ့ဆွရှိလေးမဆိုးကြဘူးလားခမားရောခမားရောခြေမကောင်းလည်းမကောင်းတဲ့ဆွရှိရင်ရင်းနေကြလားအဲ့ဒီတော့ပြန်နေတော့ဒီပြန်မချမ်းသာတာဘူးဆိုတာဘောပါကလားဒါဒါပြန်ဒီဥစ္စာဒီကားလေးခလို့ရှိရင်ဖြင့်ဘာနဲ့ဖြတ်ကြမှာဒီဆွရှိပြတ်မယ်ဆိုတာစဉ်းစားကြပါမနဲ့ဖြတ်မနဲ့ဖြတ်တော့ဖြတ်လိုက်တဲ့မက်ကမနဲ့အသက်ရှင်နေတော့သူခုနကဘယ်လိုပြောခဲ့ကြသက်ကောင်းရှိမနဲ့အသက်ရှင်မိုက်ဆိုတာကုသိုလ်ဟုတ်လားအဲကုသိုလ်စိတ်နဲ့ရဲ့အသက်ရှင်နေတော့သူခုနကဆိုကြမယ်သက်ကောင်းရှင်ဆိုတော့အဲ့ဒါကုဟာကိုငါအကုသိုလ်ရှိနေသလားငါအကုသိုလ်ဒီနေ့ကျင်းနေသလားမကျင်းဘူးလားဆိုတာဒီဟာကတန်းကြည့်လိုက်ဟောလားမဟုတ်ဘူးလားဒီမှာတော့အာငါတို့ဒီခုဥပါရရပြောဒီလိုကခင်ဗျားတို့ကအိုးအစ်စ်တရားတရားများတယ်သူတို့ကကျုပ်သက်မရှိခြင်းမဟုတ်ကြာကျုပ်ရှိခြင်းလည်းခြိမကောက်ရမကောက်ခဲနဲ့သိဆိတ်ရှိခြင်းလေဒီရောက်ပြီမရောက်ဘူးလို့ရပါလားတော့ပါကြပါလားအမရေကဖြင့်အားလုံးတရားတော်များတို့ခင်ဗျားတို့သိနေဝေခံရတယ်နော်ကျမကဝေဘာနာဒီမက်ကဝေဘာနာနဲ့အတွင်းကအတွင်းကဝေဘာနာနဲ့မောင်ကိုဘယ်လိုပဲပြက်လာအတွင်းကဝေဘာနာပြက်အောင်ဒီမက်ကဟန်ဟုတ်တာဟုတ်လားအဲကြောက်တယ်ကြောက်ပါမယ်လို့ရှိနေမှာခဏခါလိမ့်တာတော့ကြီးဒီမက်ကနေကက်ခိုင်းလို့ရလိမ့်မလဲအတွင်းကကက်ခလိုက်တယ်အဲဒါဖြင့်ခင်ဗျားကအတွင်းစိတ်တွေကွာကဗရာနာအကျိုးပေးတဲ့သူကပဲသိမလားမကောင်းသေးသေးလေကောင်းကြီးပြီလေသူကပဲဆိုတော့အဲ့ဒီကိုယ်အတွင်းစိတ်ကိုကိုယ်ပဲခတ်ပါဒါကြောင့်ခေါ်ရဣဇ္ဇတာသမားဣဇ္ဇတာချက်ချက်ရှုกว่าပေါ်လာဘာရှုရမလဲဣဇ္ဇတာချက်ချက်ရှုကိုယ်ကြောင့်ကိုယ်ပြီးဆုံးဒါကဓမ္မတွေပါတယ်ကိုယ်ကြောင့်ကိုယ်ပြီးဆုံးဆိုတော့သူများလာတဲ့အခါကျတော့အရင်ကဖုံးထားတော့ကိုယ်ကြောင့်သူများမသိပါဘူးကိုယ်ကတော့ဝန်းနေတယ်ကိုယ်ကတော့သိတယ်ဆိုရင်ဒါကဓမ္မတို့ကိုယ်ကြောင့်ကိုယ်ပြီးဆုံးအပြီးဆုံးမှာပဲအဆုံးမှာရတဲ့ကကိုယ်ခက်ဆုံးဒါလေးထက်လိုက်ရင်းမိကကိုယ်ကြောင့်လဲအဆုံးမှာရတယ်ကိုယ်ခက်ဆုံးတော်တော်ဖားကြရတယ်ဒီပါလားဖားရတော့ကမရှိဘူးသဘောတရားကိုယ်ကြောင့်အဆုံးမှာရတယ်ကိုယ်ခက်ဆုံးရင်းမိကအမိန်ရတယ်ကလေးတွေတုတ်ပြလိုက်တဲ့အခါကျတော့မကွယ်တော့မောင်ထိုင်လိုက်တော့ညင်လို့ညင်ဘူးလားကောင်းလိုက်တဲ့မက်ကလာနေဒီဒီလုံးပြောကောင်းဒီလုံးမဆောကောင်းဘူးဆိုလို့ရှိရင်ခဏတော့ညင်သွားတာပဲကိုယ်ကတော့ညင်နေလို့ကိုရှိရလားအတော့ဆုံးလား
။ဒါပြင်ဒကာရမတွေလူကြီးစိမ့်တဲ့ကလေးဆိုဒီဘဝကြောက်ဆရာတော်မလေး။လူကြီးကဆိုးကြီးနေတာလား။ဆိုးကြီးနေတာများနေတယ်ဆိုတော့ပေါ်ကြ။ဒါဒါပြင်ဒကာရမတွေကိုယ်ပေကိုမှန်ကြည့်တာဝိပဿနာလို့မှတ်ပါ။ကိုယ်ပေကိုမှန်ကြည့်တာရှင်းပြီနော်။တကယ်ကြီးကပြောတာဘယ်လိုကြည့်မှာတော့ဒါပြန်တကယ်ကြီးကိုမကြည့်တော့ဒကာရမတကယ်ကြီးတော့သူများကလာသိရှင်းမလားဒီရှင်းလို့ကိုယ်ကံသိတခုနဲ့သိရှင်နေတယ်အဲ့ဒါသေးတာသိမှသာလဲဩသေးတာကသစ္စာလေဟာဒီဒုက္ခသစ္စာပေါ်တယ်မှားလားဘုရားဒါလည်းပေါ်လာကြဟဲ့လားဩလူပြေဆိုတာဒုက္ခသစ္စာကိုနောက်နောက်သိကြလို့ကြမ်းနော်ညမသိကြလိုက်ဘုရားသောတင်္ခါရဒုက္ခဆိုတော့ဟောတယ်အလုံးစုံဒုက္ခလေလို့ဟောတာဒကာဓမ္မတွေညံ့မလို့လေလားဒါဖြင့်ခင်ဗျားတို့ဥပဒနာရှိပါဆိုတော့ဒုက္ခသစ္စာအကြည့်ခိုင်းတယ်မှန်ပါဗျာပြောမှာပြောပါဗျာတက္ကရာရိကံပြည့်ပြီလားပြောပါဗျာတက္ကရာရိကံရှိသေးရဲ့လားမရှိတော့ဘာမြင်လဲအဲဒုက္ခသစ္စာမြင်ဒုက္ခသစ္စာထုတ်သွားရင်ဘာမြင်မဲ့ထင်တော့နိရောဓသစ္စာမြင်မဲ့မမြင်ပါနဲ့ဆိုတော့မရဘူးဆိုတော့ဒါဖြင့်ဒကာဓမ္မတို့သံဃာပြန်ကောက်ကြလို့သံဃာရှုပ်တာဒီကဒီနေရာလေးရှုပ်တာပဲသံဃာဟိုလိုတော်ရီတရားခိုင်ဒီကိုယ်ရီတရားခိုင်ဒီသံဃာပြန်ကြားကြမှာနဲ့ဆရာအရှင်ပြောလို့ဆုံးမကြပါအောင်ကမင်းကြပါအောင်တွင်တင်ကြပါအောင်ဆိုတော့ဘာလို့ဒါသံဃာကလည်းဒီတောင်းခံတော့ဥက္ကမအေးကိုတော်ရီကမဟောကြဘူးလားဟုတ်ပါဘူး။ဒီသံဃာယုံနေကြကဝေဒနာနေကြ၊သင်ညာနေကြ၊သင်္ခါရနေကြ၊ဝိညာဉ်နေကြကခန္ဓာငါးပါးနေကြတရားကမှတ်ပါလေ။ခန္ဓာငါးပါးအနတ္တတရားကဥပုရုပြောလို့မရှိယန္တိကသဗ္ဗေသင်္ခါရဒုက္ခကသဗ္ဗေဓမ္မအနတ္တကလို့မဟောကြဘူးလားဟုတ်ပါဘူးဟောတော့သူစိတ်တယ်သူဘယ်နဲ့ပြေလဲအိုးဒါဒီကျုပ်ရှုနေတာကြာလိုက်ဘယ်တော့မှနိဗ္ဗာန်မမြင်ဘူးလို့ဒါဒီသူရှုနေတာကြာလာတာလို့ဒါကဓမ္မသူရှုနေတာမနေ့ကပြောခဲ့တယ်ကြာလာပြီလို့မပြောဘူးလားလေးဇွန်နဲ့လေးနဲ့လေးဇွန်နဲ့ငါးနှစ်ပါရှိပါတယ်မှသွန်နိုင်လို့သူဘယ်သူဥပဒနာရှုနေတာမကြာဘူးလားရှိဝင်ရှင်များပါလေတဲ့သင်္ခါရပြချုပ်တဲ့နိဗ္ဗာန်ခန္ဓာချုပ်တဲ့နိဗ္ဗာန်သနာသိတဲ့နိဗ္ဗာန်မြင်ကိုမမြင်ပါဘူးတဲ့ဒီကိုယ်တော်ရဲ့ရှုခိုင်းတဲ့တရားနဲ့ရှုတာပါပဲတဲ့သဘောကျရလားမြင်ရတယ်လားတရားတော်များလည်းဥပဒနာလည်းရှုတယ်နော်ဖြစ်တဲ့တွေကသူမြင်တယ်နော်နိဗ္ဗာန်တွေ့ရတယ်အဲ့ဒါကိုတရားတော်များလည်းသင်္ခါကဒုက္ခရင်ရှိပြီဒီလိုတွေဟောတဲ့တရားတွေသူရှိနေတာ53 54နှစ်ကြာပါပြီတဲ့ဘယ်ကကာလမှာနိဗ္ဗာန်ဆိုတာမမြင်ပါဘူးတဲ့ဥက္ကမညာမြင်ရတာဘယ်လောက်ကြာဒီဘုရားဖြစ်တော့သူပင်သားရဟန်းဖြစ်တာပဲဟောနေရကြာလာတော့ပေါ့နော်အဲ့ဒါလူဘုရားဖြစ်တဲ့နောက်လိုက်သွားပြီဒီဥစ္စာတွေရှိတာပဲရှိလိုက်ရင်ဥစ္စာကမှာအနိစ္စရှုလိုက်ဒုက္ခရှုလိုက်အနတ္တရှုလိုက်ရှုနေတဲ့တိုင်းနဲ့လည်းစိတ်ထဲမှာကြောက်ရွံ့နေဆိုရယ်ပေါ်လာဘာအဘိဝါဒမလို့ဆိုတဲ့ဒုတိယစိတ်လည်းပေါ်တယ်စိတ်နှမျိုးနှမျိုးပေါ်တယ်ဒကာဓမ္မတွေဒါပေချာမှတ်ပါသူအဖြစ်တည်းရှုတိုင်းရှုတိုင်းနဲ့ကြောက်ရွံ့နေစိတ်လည်းပေါ်ပေါ်လာတယ်ဘာပေါ်လာလဲကြောက်ရွံ့နေစိတ်ကောကြောက်ရွံ့တာကရှားမဟုတ်ဘူးတဲ့ဒါလေးကအနတ္တပဲလို့ပြောလိုက်ခြင်း။ဟောအဘိဓမ္မာကမရှိတော့ဘူးဆိုပြီးဒါခါနဲ့ဒကာဓမ္မကိုကြောက်လန့်သွားတာကိုဖို့သွားတာ။နတ်တော့ရှိလိုက်ရင်ဖို့သွားတာ။ဘာမှအဘိဓမ္မာမလုပ်ဆိုတော့ဥပါဒါနာလည်းပြန်လာတာပဲ။အနတ္တကလည်းရှိလိုက်တာပဲ။ခင်ဗျားတို့ကအနတ္တရှိမှနိဗ္ဗာန်ရောက်တယ်ပြောလို့ပါ။သဘောကျ။အနတ္တကလည်းသူရှိလိုက်တယ်တဲ့။ယောဂနာကဝိညာဉ်နာကသင်္ကြန်နာကခန္ဓာငါးပါးကနာတ္တဆိုလို့ရှိရင်ခက်ဘောဆိုတာလာတာပဲဘယ်ဟာမှအကုသျံမရှိတော့ဘူးကဲအနတ္တအနတ္တနဲ့ပဲဖုံနေသွားတယ်ဆိုတာရေးမိရဘယ်ဟာအကုသျံမှာတော့လဲနတ္တအကုနတ္တဆိုရင်ဘယ်ဟာအကုဘယ်ဟာမှအကုသျံမရှိတော့ဘူးဆိုပြီးဒီကာလဒါကြတဲ့ကဘာရောက်ကြီးကအမြင့်လာဆိုတော့ကဘာရောက်ကြီးကဘုံနဲ့အောက်ကျတယ်စိတ်ကျဖို့ဖို့သွားတယ်ဒီနေ့အေးကားတာပေါ့လေကြားလိုက်ကြားလိုက်ပန်ပန်သွားတယ်လို့ဥက္ကမမှတ်လိုက်ကြမှာ။ဘာရှိလိုက်ကြတယ်။အနတ္တရှုလိုက်။နတ္တရှုလိုက်တာဒါကလည်းသူ့စိတ်ကမှပြင်းကြောက်စိတ်ပေါ်ပေါ်လာပြီးခါလာအာဟုဘာများအာဟုရမလို့ဆိုတဲ့ကြောက်စိတ်ပေါ်ပြီးဘာအာဟုရမလို့ဆိုတဲ့ဒုတိယစိတ်ကဒါကလည်းပေါ်လာတာပဲ
တဘောကြအဲ့ဒီတော့မှဘုရားဓမ္မတို့အနိစ္စသူရှိကြီးအနတ္တရှိကြီးတဲ့အခါကြောက်လန့်တဲ့စိတ်ပေါ်တယ်အဘုဇ္ဇင်တဲ့စိတ်အဘုရားရှာတဲ့ဘဝပေါ်လာတယ်နှမျိုးစီပေါ်လာတယ်မောင်ကလေးဆိုသိချက်မှဆိုင်နော်အနတ္တရှိတဲ့ဒီနေ့ပြင်းနေတယ်ဘာပေါ်လာကြတယ်ရှိကဘာပေါ်လာနောက်ကဘာအဘုရားရှာတဲ့ဘဝဆိုတော့သင်္ကြန်ကြည့်ပါလားတရားဓမ္မတွေဒါကကြောက်သွားပြီနိဗ္ဗာန်ကမပေါ်လာဘူးမပေါ်လာတော့သူ့မှာအဘိဓမ္မဖြစ်နေတာဘူးလားတရားဘယ်လိုကြောက်ကြောက်သွားလို့ရှိကချုပ်သွားသင်္ကြန်ကချုပ်သွားလို့ရှင်အတ္တကပေါ်ရမယ်ဒီညာနိဗ္ဗာန်ပေါ်ရမယ်တကယ်ရှိလို့ရှင်မပေါ်ရဘူးဘယ်ပေါ်နိုင်လို့ငရုံးကသူကခဏကခင်ဗျားတို့နားလေထားတယ်ပြိဿတမှုပါနဲ့ပတ္တရာဥစ္စေကချုပ်ထားတာမဟုတ်ဘဲနဲ့ရှိနေလို့မပေါ်လာတာလေတရားရှာကရင်းနေလားသတ္တရာဥစ္စေကမပြုတ်ခဲနဲ့ရှုနေလို့နိဗ္ဗာန်မပေါ်လာတာပေါ်ကြလားဘုရားကတော့ဒီကလေးကတိုးလာပြန်ပြီဒီနေ့မှာကလေးနဲ့တိုးပေးရနော်ဒီနေ့ကတရားကတဏှာရောနေတယ်ဘုဒ္ဓတာရေရှင်ကအများကြီးရှင်းပေးတယ်တိုးလာတော့ဥစ္စာမှတနေ့ကလေးတစ်လုံးမတိုးပေဘုရားကတော့အခုဒီဖြစ်တဲ့ရှုလိုက်တော့ဖြစ်တဲ့တွေပြောက်သွားလို့ရှင်းဖြင့်အနတ္တကိုပယ်သွားပြီလို့ဆိုရင်သူ့စိတ်ထဲလန့်နေသွားတယ်။ဘာအကျိုးရတာမလဲဆိုတော့အဝိဇ္ဇာရဲ့သဘောပေါ့။ဒီလိုဆိုရင်ဒကာဓမ္မတွေဘုန်းကြီးပြောထားတာကဟောတာအတ္တငတဒုက္ခဟေ။ဟောဒီမနမနဲ့ဆိုတာလို့ရှင်းတယ်။လောဘကိုနဲ့ဖြစ်သွားလို့ရှင်းတယ်။ငတဒုက္ခဖြစ်သွားလို့ရှင်းတယ်။ဒီမှာအတ္တငတမိစ္ဆာပေါ်မယ်။မပေါ်တော့ကောင်ကငတဒုက္ခဖြစ်သွားလုံးလုံးကဖြစ်သွားပါဘောရ။ဘုမာကင်္ဂရကချုပ်သွားတယ်တခါပြေးရအကင်္ဂရကမပေါ်လာဘူးတဲ့မောင်ကလည်းပေါ်လာသေးရဲ့ရှိတယ်ရှိလိုက်တာကအကင်္ဂရဆိုတော့လောကကြီးအာအကိုရမဲ့အကိုရကတခုအစားဖြုတ်ပေါ်ရလားမပေါ်ဘူးတဲ့ဘယ်နဲ့ကြောင့်ရှင်သာနာပေါ်ပါလိမ့်မုံဆိုလို့ရှိရင်ဒင်းသောကိရဒိက္ခုသိစရာဒါကအမနဂိရိကရိတဝါဒီဟာတဲ့ဒေရာဆရာကခေါင်းကပရိစ္ဆေသမုပ္ပါဒ်သူနားမလဲပဲနဲ့ရှုနေတာရှင်းလားခန္ဓာပရိစ္ဆေသမုပ္ပါဒ်ကြီးကိုခေါင်းကပက္ခရေကြီးမတိခင်းနဲ့ရှုပက္ခရဥစ္စေကမတိခင်းနဲ့ဥပါအောင်ရှုနေလို့တဲ့ဒါကြောင့်မိကမပေါ်ရဘူးတဲ့ပေါ်ပါသေးရဲ့ရှင်းကြဒါဖြင့်တရားဓမ္မကိုဥပဒနာရှုမှုတဲ့ဒိဋ္ဌိရှုမှုကိုအရေးကြီးတဲ့ဆိုတာကယနေ့ရှင်းရှင်းပေါ်သေးဘူးလားဒါကြောင့်ဥပဒနာရှုမှုနဲ့ဒိဋ္ဌိခွာမှုဘယ်အရှိသားကြမလဲအဲ့ဒီလိုမျိုးခွာမှုရှိတာကခင်ဗျားတို့မြင်နေတွေ့တယ်ဆိုတော့ဆက်ဒီတန်းမြာပေါ်ပေါ်နေအောင်လုပ်ရအောင်ညာနေတော့လောက်ရရှင်းပြရအောင်ကြာပါငါဒီတိုင်းခဏခုပေါ်ရဥက္ကမောင်းအင်းနာမြန်ကောင်းဒီတိုင်းပေါ်ကကံရအောင်ကံရအောင်ပေါ်သွားတာလေးခင်ဗျားတို့ကသိထားတော့မှဟောဒီလိုပေါ်တာကိုဒီကြောင့်ကဒီကျိုးဒီကြောင့်ဒီကြောင့်ဆိုလို့ဒီကြောင့်ဒီကျိုးပေါ်တယ်ဒီကြောင့်ဆိုလို့ဒီကျိုးရှုပ်တယ်ဒီအဖြစ်ကတော့သက္ကရာဥစ္စေကဘယ်နေလဲအဲ့ကွာဘူးမှရှိလို့ရှိရင်တဲ့ဟောဒီရှိလဲရှိကြ။ကွာဘူးမှရှိတဲ့ပုဂ္ဂိုလ်ကြတော့ရှိရောသင်္ကရတရားဒါဖြစ်ဖြစ်ကြားရကလေးဖြစ်ဖြစ်ဆိုကြပါလေ။ဒါလေးချုပ်သွားပြီ။အတ္တမတ္တကဒုညာပေါ်ဖို့နိဗ္ဗာန်ပေါ်လာရအောင်။သူကသင်္ကရတရားကိုပြ။ပြီးရင်တော့ပေါ်လာတဲ့သင်္ကရတရားမဟုတ်လား။သင်္ကရတရားဆိုတော့ကိုယ်နဲ့ရှိပါလားဆိုတော့သက္ကုံစပရိစ္ဆာဆိုတော့သက္ကုကလည်းသူ့ပြည်ပြန်တော့ပေါ်တာ။ယိပိစ္ဆာဆိုကြည့်တယ်ယိပါရမပြည်ပြန်တော့ဒီကနာတ္တိသာဝိသရိလို့တတ္တနာပြည့်ပြန်လို့ပေါ်လာတဲ့သောတာဝန်ရှင်စိတ်ကလေးပါပြည့်ပြန်လို့ပေါ်လာတဲ့စိတ်ကလေးဟုတ်ပါဘူးဟုတ်ကဲ့ဒါကြသူ့ဓာတရားခေါ်မယ်သင်္ကရာတရားသင်္ကရာတရားကြီးကိုသူတို့ကအကျောင်းကျိုးလို့ကျုပ်ဖြစ်နေတာပဲအကျောင်းကျိုးလို့ကျုပ်ဖြစ်တာပဲလို့သိရတဲ့ပုဂ္ဂိုလ်ကပြည့်ပြီးကြက်သွားတာသူချုပ်သွားပြီဆိုလို့ရှိရင်ဘာမှမလာဘဲနေလို့ရှိရင်ဖြင့်တဲ့ပရိစ္ဆေကမှုကနားမလည်တဲ့ပုဂ္ဂိုလ်ကမလာတာနိဗ္ဗာန်ဒီရောက်တဲ့ဝင်လာလို့ရှင်ပြိဿမုပ္ပါကသတ္တရာဥစ္စေကခွာပြီးတဲ့ပုဂ္ဂိုလ်ချင်းသင်္ဒါဆိုရင်အပင်ကဝင်နေတယ်ဒါသိချာမှတ်ပါဟောတော့လည်းအရေးကြီးတယ်ငါကိုသင်္ဒါဆိုရင်မပေါ်ရမှာဘယ်နဲ့ကြောင့်ရှင်သန္တာမပေါ်ပါလိမ့်လို့ဆိုအာရုံမှာဖြစ်ဖြစ်သွားသူရှိကြည့်တယ်တဲ့ဒါကြတဲ့ရင်ကပေါ်ပေါ်သွားတယ်အာရုံကပြတ်တော့သွားတယ်ပြောက်ဘူးလားသင်္ဒါနဲ့အပင်ကလာသေးရဲ့အဲ့ဒါထေရဆရာကဘယ်နဲ့ကြောင့်ဒီရောင်းမှာဒီလိုကြောက်ပြီးဒီကလာအဘိုးရမယ်အဘိုးရအစ်စ်ကိုရှာပြန်ပါလိမ့်မလို့ပေးတဲ့အခါကျတော့
ပစ္စယကာလဆိုတာပရိစ္ဆေသမုပ္ပါဒ်ကိုနားမလည်ပဲနဲ့ရှုနေသောကြောင့်ဒုက္ခအာနေရဲ့ဥပါဒနာဖြစ်နေလို့ဒိဋ္ဌိမပြုတ်ဖဲဖြစ်နေတာလေ။ဒါကြောင့်သူမြုပ်ကမရဘူး။ရှင်းမလား။မြုပ်ကမရတဲ့ကြောင့်ဘာဟုတ်ရှင်းမလား။ပရိစ္ဆေသမုပ္ပါဒ်သူနားလည်ရလား။မနားလည်တော့ဒုက္ခရဥစ္စေကကြွားရလား။အဲမကြွားတော့ဟိုးတဲ့ဖြစ်ပြတော့မြင်ရဲ့ဥက္ကမမြုပ်ကမဝင်လာဘူး။ဒါဖြင့်ဟောတော်တော်ရေးကြည့်ပါလားဆိုတော့ယနေ့ရှင်းရှင်းလင်းပေါ်ဘူးလား။ဖြစ်တဲ့ရှိတဲ့နိဗ္ဗာန်ပေါ်လိမ့်မယ်လို့ယူရတယ်။ဒိဋ္ဌိခွာပြီးသောသူရဲ့ရှင်းထားတဲ့ပုဂ္ဂိုလ်သက္ကရာဥစ္စေတာခွာပြီးရှုမှသာလျှင်ဥက္ကမောင်ရဖြစ်တဲ့လဲချုပ်ပါရောမဖြစ်မပြတဲ့ဒီခါရနိဗ္ဗာန်အစဖို့လား။သဘောပါ။မျက်မှောက်လဲရှင်းရင်ဖြင့်ဒီရှင်းဆောင်တာတွေကလည်းခင်ဗျားတို့ဖြစ်နေတယ်ဖြစ်တဲ့ကလေးလဲချုပ်သွားရောဟာဖို့နဲ့တော့တာပဲအကိုရမယ်မရှိတော့ပါဘူး။ဗာများအကိုရမှာလည်းဖြစ်လာတာပဲ။ကဲပေါ်ကြလား။ဘောရာရှင်ဒကာဓမ္မရဲ့ဒီရေးဟာအမှန်တန်ရေးကြည့်ပါလားဆိုတာပြောလာပြီ။ဥက္ကမောင်။ဒါဖြင့်ဥပဒနာမရှိခင်ပက္ခရာဥစ္စေတာခွာရမယ်။ဘာခွာရလဲ။ပက္ခရာဥစ္စေတာခွာခြင်းတော့ခန္ဓာပရိစ္ဆေသမုပ္ပါဒ်နားလည်ရမယ်။ဉာဏ်မုပ္ပါဒ်လားပရိစ္ဆေသမုပ္ပါဒ်လဲသူ့ရှင်တိုင်းသိရမယ်။နာလဘလားပရိစ္ဆေသမုပ္ပါဒ်ပေါ့။အဲ့ဒီသိတာတော့အောင်းကအကျဉ်းဖြစ်လို့ကျိုးဖြစ်ကြတယ်အကျဉ်းထုတ်လို့အကျိုးထုတ်ကြတယ်ဆိုတော့ပက္ခရာဥစ္စေတာတွေကဘောက်ကိုပဲနေနေတယ်ဘုရားပြိမာရှုဆောင်ပါတဲ့ရှုသွားလို့ရှင်ဟောဒီသင်္ကတရှိရင်မှလည်းသင်္ကတထုတ်ပြီးအပ္ပင်္ဂချက်ချင်းအစားထိုးမယ်တဲ့။တော့ချက်ချင်းမိကံပေါ်မယ်တဲ့။ဒါဖြင့်ကြီးမပိုင်ရင်ကြောက်ရွံ့ကြီးပါ။ဥပါအောင်လည်းဆို။ဒါဖြင့်ရှင်းတော်ဟုဒကာဓမ္မတွေဆရာဓမ္မရှင်းပေးတာရောဖရာပါဠိတော်အာဟုပိဒကာလည်းရှင်းလိုက်ကြပါသဘောကျတယ်။ဝိပဿနာရှိမှုရှေ့ကားမှာလားဒိဋ္ဌိခွာမှုရှေ့ကားမှာဒိဋ္ဌိခွာမှုရှေ့ကားပြီကာလမှာခင်ဗျားတို့ဝိပဿနာရှိနေတိုင်းနဲ့ခွာမနေနဲ့တခါခွာပြီးပြီးတာလေရေးနေကြလားနေတိုင်းနဲ့ခွာလို့မလိုပါဘူးခွာပြီးဉာဏ်နဲ့မှခွာပြီးဆိုလို့ရှိရင်ဟောတယ်ဥစ္စာတွေအကျဉ်းထုတ်လို့ကျုပ်ဖြစ်တာအကျဉ်းထုတ်လို့အကျိုးချုပ်တာပဲလို့သိပြီးပြီးရှားနိုင်တယ်ကရှုတော့ရှုလို့ရှိရင်ဒီသင်္ခါရတရားတွေဖြစ်လိုက်ကျလိုက်ကျလိုက်ကျလိုက်ဝိပဿနာဉာဏ်မြင်ရင်ဖြစ်ဖြစ်ကြည့်တွေ့မယ်ဝိပဿနာဉာဏ်ရလာလို့မဉဏ်ဆိုင်ကံဤကြရခြင်းဖြစ်ပြပြောက်ပြီးကာလနိဗ္ဗာန်အစားထုတ်မှာသဘောကျရှင်းကြလားတရားတော်မဆုံးနိုင်ရှိပြီတရားတော်